ကျမကိုကားကြပြီးတော့ထမင်းမစားနိုင်လို့ကျမသွားပြီးတော့သွေးစစ်တက်ခါကြတော့ဆရာဝန်ကပြောပါတယ်သွေးပြူဦးများတယ်လို့သူတို့အဲဒီသွေးဆရာဝန်နဲ့ပြပါဆိုပြီးကျမကိုလမ်းညွှန်လိုက်ပါတယ်လမ်းညွှန်လိုက်တော့ကျမသွေးဆရာဝန်စီသွားပြပါတယ်ပြလိုက်တော့သွေးဆရာဝန်ကနေပြီးတော့ချင်းစီဖောက်ပြီးတော့နိုင်ငံခြားကိုပို့ရမယ်လို့ပြောပါတယ်ဒါနဲ့ကျမကနိုင်ငံခြားပို့ရမယ်တူတူဆိုကျမကိုယ်တိုင်ပဲ ထိုင်းကိုနှစ်ခေါက်သွားပါတယ်ပြန်ပြီးတော့အဲ့ဒီယောဂဆစ်ဆေးကြည့်ပါတယ်ဆစ်ဆေးကြည့်တော့တွဲပြူဦးများတယ်လို့ဆရာပြောပါတယ်ကင်ဘို6ကြိမ်သွေးရမှလို့ပြောပါတယ်ကျမအဲ့ဒီထိုင်းသွားတော့လေဒီလင်စီဒါစာကိုကျမအဲ့ဒီအထိယူသွားပါတယ်ကျမဒီလင်စီဒါစာကိုစားနေတာက15နှစ်လည်းရှိပါပြီကျမအဲ့ဒီမှာယူသွားပြီးတော့အင်္ဂလိပ်စင်းနဲ့တွဲပြီးတော့ကျမ လုံးခဲ့ပါတယ်6ကြိမ်သွေးရမယ်ဆိုတော့ကျမနှစ်ကြိမ်သွားပြီးတော့တလတခါတခါသွင်းရဲ့9ရက်သွင်းပါတယ်ဒုတိယတခါတလတစ်ကြိမ်ကိုသွားပါတယ်သွားပြီးတခါ9ရက်ပြန်သွင်းပြီးတော့အဲ့ဒီဒုတိယအချိန်မှာတော့ကျမနော်မယ်ဖြစ်သွားပါပြီလို့ဆရာပြောပါတယ်ပြောတော့ကျမဒါနဲ့ကျမမြန်မာပြည်မှာမဲကုကျင်ပါတယ်လို့ပြောတော့မြန်မာပြည်မှာကုလို့လည်းရတယ်ဆိုသူတို့မှတ်တမ်းတွေပေးလိုက်ပါတယ်ပြီးတော့မြန်မာပြည်
ဒီမှာလေးကနဲ့6ခါအသွင်းပြီးတော့ကျမခုနှစ်လရှစ်လလောက်ကြာတော့ကျမဟိုပတ်စီဒီရိုက်ပါလို့ပြောပါတယ်ပတ်စီဒီရိုက်ခါတော့ကျမရန်ကုန်မှာသွားရိုက်ပါတယ်ရိုက်တော့ဒီမှာပြန်ပြီးတော့ရိုက်ပြီးတော့ဆရာဦးနဲ့တခါသူဆရာဦးနဲ့ပြန်ပြတော့ရောက ဒီမှာရငါးစားထားပါတယ်ဒီလင်းစည်းတားစာစားတာဒီယောဂမဖြစ်ခင်ကတည်းကလည်းစားခဲ့ပါတယ်ဒီယောဂဖြစ်မှလည်းကျမနှုတ်မိမိနဲ့စားပြီးနောက်ဆရာကဒီယောဂမရှိတော့ဘူးလို့ပြောက်သွားပြီလို့ပြောတော့ကျမနှုတ်ကိုလျှော့ပြီးတော့လင်းစည်းနှလုံးပိုလာလေးလုံးနဲ့အခုချိန်ထိကျမစားနေခဲ့ပါတယ်ကျမဒီပြင်ဒီယောဂဖြစ်တာဒီပြင်လူတွေဆိုလို့ရှိရင် กระดงตรงมาได้ที่ဖြစ်ပါတယ်ကျမမှာဒီလင်းစည်းတားစာစားထားတဲ့အတွက်ကျမกระดงလည်းမတုံးရပါဘူးတော်တော်လာလာစားသားနိုင်နိုင်သက်သက်လက်လက်တရားလည်းအားထုတ်နိုင်ပါတယ်အိမ်ကိုလည်းအိပ်ရတဲ့လဲမသွားပါဘူးဆေးုံသွားတော့လည်းကျမလူတွဲမသွားရပါဘူးဒီလင်းစည်းတားစာကိုကျမနှုတ်မိမိနဲ့ရုံရုံကြီးကြီးစားခဲ့ပါတယ်ဒီလင်းစည်းတားစာကလည်းတပင်းတိုင်းမြန်းနှမ်းပါစီအတွက်ကျမတို့ယောဂာနဲ့ တကယ်အဝင်ကွင်ကြကာညီလို့ကျမယုံယုံကြည်ကြည်နဲ့စားခဲ့ပါတယ်ဘာယောဂာမှကျမမဖြစ်ခဲ့ပါဘူးဟိုတုန်းကဆိုလို့ရှိရင်တဲကြဲလေကြောက်တယ်လို့ကျမနှုတ်ခဲ့ရပါတယ်တဲအိမ်နဲ့ကျမထုတ်ခဲ့ရပါတယ်ဒီဓာတ်စာမစားခင်ကကတည်းကကျမဒီဟာတွေဖြစ်ခဲ့ဒီဓာတ်စာစားတော့ကျမရှင်းရှင်းလန်းလန်းသွားသွားလာလာအကုန်လုံးလုံးကိုင်းနိုင်ပါတယ်မိသားစုနဲ့လည်းပြောပြောရှင်းရှင်းနေရပါတယ်ရက်ွက်တရားလ
lele, tua nai ne la nai ne lu cema upio bare, cema di lian zita za zare cema, cema dobya muaro, cema piore ane, ya ya ni pupe ni tuade, tuabe ne cema sala ma bia bau, e le ma bia bau sa nai tau nai ne, tau di lian zita zau, zare adua cema, tau da do kengi ule cema jidu.